ပြည်သူများရှင်တေယောဆောင်နေမျိုးအောင်ရဲ့ချွေးမလီဒီဂျေချွေးမွန်ကတော့အမိုက်စားဒီဂျေတီကွက်တွေနဲ့အတူပွဲတွေမှာအကောင်းဆုံးဖျော်ဖြေတင်ဆက်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေအားပေးမှုတွေကိုခိုင်မာပြုဝါရရှိထားရသူဖြစ်ပါတယ် ကုဒကမဆွေးနော်တေယောဆောင်နေမျိုးအောင်ရဲ့ချွေးမလီဒီဂျေချွေးမွန်ကပောက်ကွဲချက်နာဘဲကစားဘလို့ကွဲရမလဲအမြဲတိခန့်နေရတဲ့အကြောင်းအခုလိုပဲပြင်ဖွင့်လာခဲ့ပါရရှင်တေယောဆောင်နေမျိုးအောင်ရဲ့ချွေးမလီကပောက်ကွဲချက်နာဘဲကစားဘလို့ကွဲရမလဲအမြဲတိခန့်နေရတာပြင်ပန်းလာပြီးဆိုပြီးတော့သူမိုက်လူမှုကွန်ရက်ဆမနာထံမှာရှင်းသားဖော်ပြထားတာဖြစ်ပါတယ်